အားလုံးပဲမင်္ဂလာပါကျွန်တော်အောင်ပြတော်လက်ထက်က knowledge channel လေးပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကအခုဒီမှာပြထားတယ်ပေါ့နော်chain over နှလုံးနဲ့ဒီ EVC line ကို chain over နှလုံးနဲ့ line 3 line ပေါ့နော်ဟို EVC တစ် line ရယ် generator တစ် line ရယ် inverter တစ် line ဟုတ်ပြီ EVC နဲ့ generator ကတော့ဟုတ်ပြီ inverter တစ် line inverter တစ် line ကဘာလဲဆိုတော့အခုဒီလက်ရှိအိမ်ဒီမှာအသုံးပြုနေတဲ့ဟို inverter တွေပေါ့နော် inverter တွေကဝါအားနေတယ်ကိုသုံးမဲ့အိမ်မှာသုံးမဲ့လှုပ်တွေကိုအပြည့်မနိုင်ဘူးဟိုအားနေတယ် lighting တွက်လောက်ပဲအဆင်ပြေတယ်ဆိုရင်ဒီအခုပြပြမဲ့ဗီဒီယိုလေးကိုကြည့်ထားတဲ့ねဒါကဘာလဲဆိုတော့ inverter နဲ့ကို inverter သုံးမဲ့ line ကိုကျွန်တော်တို့က lighting တီးတန်းထည့်ပေးမှာဟုတ်ပြီနော်ဒါကသူ EVC နဲ့ generator နဲ့သုံးမဲ့ line က power line တွေရှိမယ်ပြီးရင် lighting line မှာရှိမယ်အခု inverter သုံးမဲ့ line ကြတော့ lighting တော့ကိုပဲကျွန်တော်တို့ကထည့်ပေးမှာ inverter သုံးမဲ့ဆိုရင် lighting တော့ပဲသုံးလို့ရမယ်EVC နဲ့ဒီ generator နဲ့သုံးမယ်ဆိုရင် lighting line ရော power line တွေရောအကုန်လုံးကိုသုံးလို့ရမယ်ဟုတ်ပြီနော်ဒါဆိုရင်အခုဟိုဘယ်လိုမျိုးတက်ဆင်သွားမလဲဆိုတာကိုတစ်ချက်ပြောပြမယ်ဟုတ်ပြီနော်ဒါဆိုရင်ဓမ္မက2ဖို့ပေါ့နော်2ဖို့ကနေထွက်လာမယ်ဓမ္မကကျွန်တော်တို့ဓမ္မကို EVC line နဲ့ generator line ကိုဓမ္မထည့်မယ်ဒီကထွက်လာတဲ့တစ် line ကိုဟုတ်ပြီနော်ဒီကထွက်လာတဲ့ EVC နဲ့ generator ကနေထွက်လာတဲ့ line တစ် line ကိုဘယ်ကိုသွားမလဲဆိုရင်ဒီ chain breaker ကိုလည်းသွားမယ်ဟုတ်ပြီနော် chain breaker ကိုလည်းသွားမယ်ဒီအထွက်ကနေပြီးတော့ပဲဒီမှာလောက်1 2 3 4 5ဟုတ်ပြီနော်ဒီ5လုံးပေါ့ဒီဘက်5လုံးဒီဘက်5လုံးကဘာလဲဆိုရင်အခုဒီမှာတတ်မှတ်လိုက်မယ်ပေါ့နော်ဒါကဘာလဲဆိုရင်ဒါကမီဖို့ဒါကအဲကွန်ဒါကရေစက်ကွန်ပျူတာမောင်းမဲ့ရေစက်ပေါ့နော်ပြီးဒါကဒီ socket 2 line ပေါ့နော် socket 2 line ဒါလိုတတ်မှတ်လိုက်ဒါက EVC နဲ့ generator ကနေထွက်သွားပြီဘယ်ကိုရောက်မလဲဆိုရင်ဒီကိုသွားမယ်ဟုတ်ပြီနော်ဒီ5လုံးကို1ဖို့5လုံးစီကိုသွားမယ်သူ့ရဲ့ line တွေကမီးဖို့ရယ်အဲကွန်ရယ်ကွန်ပျူတာမောင်းမဲ့ main ရယ်ပြီးတော့နောက်တစ်ခုက plug 1 2ပေါ့နော် socket 1 2ပေါ့နော် socket 1 2ဒါက lighting 1 2lighting 1 2ကိုကျွန်တော်တို့ဒီမှာထည့်နေပြီးတော့မကူးပေါ့နော်ဂျမ်မာမကူးတော့ဟုတ်ပြီနော်ဂျမ်မာမကူးတော့ဒီလိုမျိုးသွားမှာဒီကျိုးလေးနဲ့ဒါမျိုးဂျမ်မာကူးသွားမှာပေါ့နော်ဂျမ်မာကူးသွားမှာကဒီဘက်5လုံးထိပဲဟုတ်ပြီနော်1 2 3 4 5ဒီဘက်5လုံးထိပဲဒီဘက်မပါဘူးဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဘာဖြစ်လို့မပါတာလဲဆိုတော့အခုဒီမှာကျွန်တော် inverter အတွက်ကိုဒီ chain over တစ်လုံးကိုခံလိုက်တာဟုတ်ပြီနော် inverter ကလည်းကျွန်တော်ပြောရမယ်ဆိုရင်အခုနောက်ပိုင်းထွက်လာတဲ့ pure sine wave inverter ဆိုလို့ရှိရင်တော့ဟိုဒီလို chain breaker တွေခံပြီးတော့သုံးကြမလို့ဘူးပေါ့နော်သူ့ကို bypass အနေထားပြီးတော့ဒီ lighting နဲ့ lighting ကိုမှကျွန်တော်ကမီးပြတ်တယ်မီးလာတယ်ဆိုလို့ရှိရင် inverter ကနေ auto chain နေမှာပေါ့နော်ဒီမှာဆိုရင်တော့ဒီရိုးရိုး inverter တွေပေါ့နော်ရိုးရိုး inverter တွေနဲ့ဟို lighting လောက်ပဲသုံးနေတယ်ဆိုရင်တော့ဒီ chain breaker ကိုထည့်ပြီးတော့သုံးရမယ်ဟုတ်ပြီနော်ဒါကခုနကျွန်တော်ပြောပြရဲဒီ chain ဒီဘက် chain breaker အထွက်ကနေပြီးတော့ဒီဘက်1ဖို့5လုံးနဲ့ကိုလဲသွားတယ်ပြီးရင်ဒီ chain breaker အထွက်ကနေပြီးတော့ပဲ chain breaker ဒီဘက်မှာရှိတဲ့တစ်လုံးကိုထပ်ဝင်မယ်ဟုတ်နော်ဒါဆိုလို့ရှိရင် EVC ရဲ့ main ဝင်သွားပြီနောက်ထပ် inverter ကထွက်လာတဲ့အထွက်ကြိုးကဒီထဲကိုဝင်မယ်ဟုတ်ပြီနော်ဒီ chain breaker ရဲ့အထွက်ကဘယ်လိုသွားမလဲဆိုရင် lighting တီးတန်းကိုသွားမှာဟုတ်ပြီနော်အထွက်ကဘယ်လိုသွားမလဲ lighting တီးတန်းကိုသွားမယ် lighting က1 2ပေးထားတယ်ဟုတ်ပြီနော် fit ကဂျမ်မာကူးလိုက်မယ်ဒီနှလုံးကို neutral ကျတော့ lighting neutral ကိုသွားမယ်ဒီဘက်က power neutral တက်တက်ဟုတ်ပြီနော်ကျွန်တော် neutral မှာဆိုလို့ရှိရင်လည်း inverter neutral နဲ့ကျွန်တော်ဒီဘက်က power neutral နဲ့ဟိုမပေါင်းဘူးပေါ့နော်မပေါင်းသူတည်တံထားမယ်ပေါင်းလို့မရဘူးလားဆိုတော့လည်းမရဘူးမဟုတ်ဘူးရတယ်ဒါပေမဲ့မပေါင်းတာပို့ပြီးတော့ကောင်းတယ်ဟုတ်ပြီနော်ပို့ပြီးတော့စိတ်ချရတယ်ဟုတ်ပြီဒါဆိုရင်အခုကပြောပြတဲ့ပုံစံတိုင်းပဲကျွန်တော်ဆင်ပြမယ်ဆင်နေနေလဲပြောပြသွားမယ်ပေါ့နော်အရင်ဆုံးဒီမှာ EVC line ကိုအဝင်ကိုအရင်ထည့်မယ်ဟုတ်ပြီနော်အခုကတော့ဒီမှာ3ကြိုးရှိတယ်ပေါ့နော် line နဲ့ neutral နဲ့အပ်နဲ့ဒါပေမဲ့ကျွန်တော်အပ်ကတော့အခုဒီမှာ3မပြတော့ဘူးပေါ့နော်ဒါဆိုကျွန်တော် neutral ကိုစပြီးတော့ထည့်မယ်ဟုတ်ပြီဒါဆိုရင် EVC မီ line ဝင်ပြီးပြီ
EVC line တစ်လိုင်းဝင်ပြီးပြီဟုတ်ပြီနော်သူကထွက်လာမယ် line သူ့ရဲ့ထွက်လာမယ် line ကနေပြီးတော့ chain breaker ကဒီဘက်အဝင်တစ်လိုင်းကိုဝင်မယ်ဟုတ်ပြီနော်ဟုတ်ပြီဒါက EVC ထွက်ကနေ chain breaker တွေကိုဝင်လာပြီနောက်ထပ်ပါဝင်ရမလဲဆိုရင်မီးစက်လိုင်းပေါ့နော်ဒီမှာကျန်တဲ့ဒီလိုင်းကိုမီးစက်လိုင်းဝင်လိုက်မယ်ဒါက chain ဝါနှလုံးနဲ့3လိုင်းကိုပြပြတာပေါ့နော်တကယ်လို့အိမ်မှာဟို chain ဝါ4လုံးရှိတယ်5လုံးရှိတယ်ဆိုလို့ရှိရင်လည်းဒီတိုင်းပဲဆင်လို့ရတယ်ဟုတ်ပြီနော်ကိုအိမ်မှာမီးလိုင်းဘယ်နှလိုင်းပဲရှိနေပါစေဒီ chain breaker ခံပြီးတော့သုံးနေတယ်ဆိုရင်လည်းသုံးလို့ရတယ်ဒါဆိုရင်ဒီလိုင်းကိုဥဒမာမီးစက်လိုင်းပေါ့နော်မီးစက်လိုင်းကိုထည့်မယ်ဟုတ်ပြီနော်ဒါကမီးစက်တစ်လိုင်းဒါက EVC တစ်လိုင်းဝင်ပြီးသွားပြီဟုတ်ပြီဒီဘက်အထွက်ကနေပြီးတော့ဘယ်ကိုသွားမလဲဆိုရင်ဒီမှာရှိတဲ့ 1 volt စီကိုသွားမယ်ဟုတ်ပြီနော်1 volt 5လုံးပေါ့နော်ပါဝါသုံးမယ်5လုံးစီကိုသွားမယ်ဟုတ်ပြီနော်ဒါဆိုရင်အခုဒီမှာ EVC line ဝင်နေပြီးရင်မီးစက်တစ်လိုင်းဝင်နေအဲ့ဒီရဲ့အထွက်က fit ကဒီဘက်1 volt တစ်လုံး3လုံး4လုံး5လုံးစီကိုဂျမ်မာကူးလိုက်ပြီဟုတ်ပြီနော်ဒါဆိုရင်သူ့ရဲ့ထွက်တဲ့ neutral ကဘယ်ကိုသွားမလဲဆိုရင်ဒီဘက်ဘာကို neutral ဘာကိုသွားမယ်ဟုတ်ပြီနော် neutral လည်းသွားပြီးသွားပြီဒါဆိုရင်ဟုတ်ပြီဘာကြမ်းလဲဆိုတော့သူ့ရဲ့အထွက်ကနေပဲဒီဘက် chain breaker တွေကိုဝင်လိုက်မယ်ဘာဖြစ်လို့ဝင်လာလဲဆိုတော့ဒီ chain breaker ကိုကျွန်တော်က inverter ကနေ lighting သုံးမယ် EVC ကနေ lighting သုံးမယ်ဟုတ်ပြီနော်အဲဒါကြောင့်ဒီ chain breaker ကိုခံထားတာအဲဒါကြောင့်ဒီ chain breaker ကိုတစ်လိုင်းအဝင်ကိုဒီဘက် EVC အထွက်ဒါပေါ့နော်ဒီ source နှစ်ခုအထွက်ကနေပြီးတော့တစ်လိုင်းကိုဝင်ပေးရမယ်နောက်တဲ့ inverter line မှာဒီကိုဝင်မယ်ဒါဆိုရင် inverter line ရော EVC line ရောဒီထဲကိုဝင်သွားပြီဒါဆိုရင်ဒီကထွက်လာမယ့် line က inverter line အတွက်လည်းသုံးလို့ရမယ် EVC နဲ့ generator line အတွက်လည်းသုံးလို့ရမယ်ဟုတ်ပြီနော်ဒါဆိုရင်အခုဒီကနေထွက်လာမယ်ဘယ်ထဲဝင်မယ်ဒီထဲကိုသွားမယ်ဟုတ်ပြီနော်ဘာအဝင်ကြံလဲဆိုတော့inverter ရဲ့အဝင်တစ်လိုင်းကြံမယ်ဟုတ်ပြီ inverter နဲ့ဝင်ပြီးပြီဒီဘက် chain breaker ကအထွက်ကနေပြီးတော့ဒီဘက် chain breaker တွေကိုလည်းဝင်ပြီးပြီဟုတ်ပြီနော်ဘာကြံလဲဆိုတော့ဒီ inverter line နဲ့ EVC line သုံးမယ် lighting chain breaker ရဲ့အထွက်ပဲကြံတော့မယ်ဟုတ်ပြီ neutral ဘာကိုသွားမယ် fit ကဒီဘက် lighting 2 volt 1 volt sorry 1 volt နှလုံးလေးကိုဖွင့်မယ်ဟုတ်ပြီနော်ဟုတ်ပြီနော်ဒီစင်ထားတဲ့ပုံစံကိုကြည့်မယ်ဆိုရင်ဒါက EVC line ဝင်တယ်ထွက်ကနေ chain breaker တွေကိုဒီဘက် chain breaker တွေကိုတွားတယ်ပြီးရင်ဒါကမီးစက် line ထပ်ဝင်တယ်ပြီးရင်မီးစက် line နဲ့ဒီ meter line EVC line ထွက်ကဘယ်ထဲကိုတွားလဲဆိုရင်ဒီကနေဝင်တယ် chain breaker တွေကိုတွားတယ်ဟုတ်ပြီနော် neutral ကလည်းဒီဘက် chain breaker တွေကိုတွားတယ်ဟုတ်ပြီနောက်ထပ်ထွက်လာတဲ့ line က neutral ကဒီထဲကိုလည်းတွားတယ်ဒီကထွက်လာတဲ့တစားဒီမှာ1 2 3 4 5 1 volt 5လုံးတွေကိုတွားတယ် power line တွေပေါ့နော်ဟုတ်ပြီပြီးရင်ဒီဘက် chain breaker ထဲမှာခုနကဒီဘက်ထွက်လာတယ်လောက်တစ်ခုရယ်နောက်ထပ်ဒီမှာဒါက inverter line ကအဝင်ကိုလေဒီထဲကိုဝင်လာတယ်ဒီကအထွက်ကမှ lighting အတွက်သုံးထားတဲ့ဝလုံးတွေကိုတွားတယ် neutral ကဒီဘက် inverter neutral ပေါ့နော်ဒါဆိုရင်နားလည်မယ်လို့ထင်တယ်နော်ဟုတ်ပြီဒါဆိုရင်အခုဒီမှာဒီ
ဒီ lighting တော့ပဲကျွန်တော်ပြီးထည့်ပြီးတော့စမ်းပြမယ်ဟုတ်ပြီနော်ဒီ lighting ပေါ့နော် lighting ရဲ့ neutral တွေကိုဒီဘက် lighting neutral မှာထည့်လိုက်မယ်ထည့်ပြီးဒီ clock မခံတော့ဘူးပေါ့နော် clock မခံမနဲ့မိဝင်ခကြိုးတွေကိုဒီဝမ်ပိုးတွေကိုခါထဲထည့်ပြီးတော့စမ်းပြမယ်နော်ဒီမှာ lighting neutral တွေကိုဒီ neutral bar မှာခါထဲပေါင်းလိုက်မယ်နော်ဟုတ်နော်ဒါက lighting neutral ဟုတ်ပြီဒါက fit ဟုတ်ပြီနော်ဒါကကျွန်တော် lighting နှစ် line သုံးထားတဲ့အတွက်ကြောင့်မလို့ကျွန်တော်က MIDI နှလုံးနဲ့ဒီ MIDI နှလုံးနဲ့ပြတာပေါ့နော်ဒါဆိုရင်အခုဒီမှာမီးစမ်းလို့ရပြီပေါ့နော်အခု PVC line ကိုတင်ပြီးတော့စမ်းပြပါမယ်ဒါက PVC line ဟုတ်ပြီနော်ဒီမှာဒီဘက်က fair ဒီဘက်က neutral ဝင်လာပြီ2ပို့တင်လိုက်ပြီဆိုရင်ဒီ chain breaker ကိုအဝင်ပြပြီဟုတ်ပြီနော်အဝင်ပြပြီဆိုရင်အပေါ်ဝင်ထားတဲ့အတွက်ကြောင့်မလို့ဒါက EPC line နဲ့သုံးနေတာအပေါ်တင်လိုက်မယ်အပေါ်တင်ဘယ်ထွက်သွားမလဲဆိုတော့ဒီကနေထွက်သွားပြီဘယ်ရောက်မလဲဆိုရင်ဒီ chain breaker ကိုဒီ chain breaker ကိုလည်းဝင်နေပြီးဒီကထွက်ကဒါပါနော်ဒီ1 volt လေးစီကိုလည်းတကူချင်းစီကိုလည်းတွားတယ်ဟုတ်ပြီနော်ဒီဘက်ကိုမရဘူးဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ဒီကနေချမ်းမှာဓမ္မပဲဒီဘက်9လုံးတော့ပဲသုံးဝေထားလို့မီးဖို့လိုက်ရင်အေကွန်လိုက်ရင်ကွန်ပရက်ဆာရေစက်တလိုက်ရင် socket 1 2ဟုတ်ပြီနော်ဒါက power line နေပေါ့ဟုတ်ပြီဒါဆိုရင်အခုဒီမှာ lighting သုံးလို့မရဘူးပေါ့နော် lighting သုံးလို့မရဘူးဆိုတော့ဒီ EPC လာတဲ့ချိန်မှာ lighting ကိုသုံးနေတယ်ဘယ်လိုလုပ်ချင်လဲဆိုရင်ဒီ chain ကိုပါကိုတင်လိုက်မယ် chain ကိုထွက်သွားမယ်ဟုတ်ပြီနော်ဒီဘက် lighting တွေကိုရောက်ဒါဆို EPC line နဲ့သုံးနေတာပေါ့နော်ဟုတ်ပြီဒီမှာ line တွေတင်ပြီးတော့ကျွန်တော်တို့သုံးတော့မှာဒီ line က lighting 1ဟုတ်ပြီနော်မီဒီတစ်လုံးလင်းတယ်ဒီမီဒီလင်းတယ်ပေါ့နော်နောက်ထပ် lighting တစ်လုံးဒါဆိုဒီမီဒီလင်းတယ်ဟုတ်ပြီနော်ဒါကပါလဲဆိုတော့ EPC line နဲ့သုံးနေတာပေါ့နော်ဒါက EPC line နဲ့သုံးနေတာဟုတ်ပြီအဲ့ဒီအချိန်မှာ EPC ပြတ်သွားပြီဟုတ်ပြီ EPC ပြတ်မယ်ဒါဆို EPC ပြတ်ပြီ generator ကိုတင်လိုက်ပြီဟုတ်ပြီနော်ဒါဆို generator မီးရောက်နေပြီဒါဆို generator နဲ့သုံးနေတာဟုတ်ပြီနော် generator လည်းမသုံးတော့ဘူး EPC line နဲ့မီးမလာဘူးဆိုရင်ဘာဖြစ်မလဲဆိုတော့ကျွန်တော် inverter နဲ့သုံးမယ်ဟုတ်ပြီ inverter ခုန generator line မှာလည်းဒီအိမ်သုံးလှုပ်တွေပေါ့နော်ဒီအိမ်သုံးလှုပ်တွေသုံးလို့ရမယ်ဟုတ်ပြီနော်ဒီဘက်ထဲတော့ကုန်သွားတယ် generator နဲ့လည်းမီတာသုံးလို့lighting သုံးလို့ရတယ်ဟုတ်ပြီနော်ဒါဆိုရင် generator ကိုမသုံးတော့ဘူး generator မသုံးတော့ဘူးဆိုရင် inverter နဲ့သုံးမယ်ဒါဆို inverter ဟုတ်ပြီနော် inverter နဲ့ဆိုရင်မီလင်းမယ်ဒီမှာဒီကောင်လေးသုံးလို့မရတော့ဟုတ်ပြီနော်ဘာလို့လဲဆိုတော့ inverter line တော့ကိုကျွန်တော်တို့ကဒီ chain breaker ခံပြီးတော့ lighting တီးတံမဲ့သုံးလို့ရအောင်လုပ်ပေးထားတာဟုတ်ပြီနော်ဒီEPC line နဲ့ meter line ဆိုရင်ဒီလောက်သုံးမဲ့ကောင်တွေရော lighting line ကိုရောဒီခါတည်းသုံးလို့ရတယ် inverter line အတွက်တီးတံဆိုရင် power line သုံးမဲ့ဟာတွေမပါဘူး lighting line အတွက်ပဲပါတယ်ဟုတ်ပြီနော်ဒါလေးကိုနားလည်မယ်လို့ထင်တယ်ကျေးဇူးတင်ပါတယ်